ဝင်းသစ္စာစီရင်ခန်းဆောင်2017နဲ့ပတ်သက်ပြီးရန်ကုန်စတော့အချိန်ကုမ္ပဏီတွေအများပိုင်းကုမ္ပဏီတွေနဲ့ခွန်ပေးဆောင်မိကုမ္ပဏီတွေကို website တွေကနေထုတ်ပြန်ထားတဲ့အချက်လက်တွေနဲ့သုတေသနပြုလုပ်အမှတ်ပေးသွားမယ်ဆိုတဲ့အကြောင်းအောက်တိုဘာ31ရက်နေ့က Rose Garden Hotel မှာပြုလုပ်ခဲ့တဲ့သတင်းစာချင်းလေးပွဲမှာသတင်းထုတ်ပြန်ခဲ့ပါတယ်။ဒီအစီရင်ခန်းဆောင်ကိုမြမစီးပွားရေးကဏ္ဍတာဝန်ယူမှုချီရေးအထောက်အပံ့ပြုဌာန MCRB နဲ့ River Road ကပူးပေါင်းဆောင်ရွက်သွားမှာဖြစ်ပြီးမြန်မာနိုင်ငံမှာရှိတဲ့ကုမ္ပဏီ200ခန့်ရဲ့လုပ်ငန်းပိုင်းဆိုင်ရာကိစ္စရပ်တွေအားလုံးကိုအခြားနိုင်ငံတွေမှအသုံးပြုနေတဲ့ ASEAN Corporate Governance အမှတ်ပေးစည်းမျဉ်းတွေနိုင်ငံတကာစံနှုန်းတွေသုတေသနပြုချက်တွေနဲ့အမှတ်ပေးသွားမှာပဲဖြစ်ပါတယ်။ဒီ Quintis methodology ပါရှိသလဲ။ဒါပြည်သူလူထုအခုံးလုံးအထွက်စတင်နိုင်ပါရှိသလဲ။ So Chimaru or questionnaire ပို့တာပြီးတော့အပြည့်အစုံရတာမဟုတ်ပါဘူး။ဒါတကယ် website ပေါ်မှာထွက်ရတဲ့အချက်အလက်တွေပဲပါမယ်။ So သူက website မှာ publish မလုပ်ရင်အဲ့ဒါ Chimaru ဟို score မလုပ်ပါဘူး။ So အဲ့ဒါအရေးကြီးဆုံးဒါပြည်သူလူထုအထွက်ဒါ MCRB အထွက်အချို့မဟုတ်ပါဘူး။ပြည်သူလူထုအထွက်အချို့ရှိရမှာ။ ဝင်းသစ်စာစီမံချက်ကို2014ခုနှစ်မှာစတင်ခဲ့တာဖြစ်ပြီး2015နဲ့2016ခုနှစ်တွေမှာစီးပွားရေးလုပ်ငန်းတွေရဲ့ပွင့်လင်းမြင်သာမှုအစီရင်ခံစာကိုထုတ်ပြန်နိုင်ခဲ့ပေမဲ့2019မှာတော့ထုတ်ပြန်ခြင်းမရှိခဲ့ပါဘူး။ဒါကြောင့်စီးပွားရေးတိုင်မြင်ခံကုမ္ပဏီ River နဲ့ပူးပေါင်းပြီးသုတေသနပြုခံရမယ့်ကုမ္ပဏီတွေအကျိုးမြတ်ရဖို့2017အစီရင်ခံစာထွက်လာဖို့ဆောင်ရွက်ခဲ့တာဖြစ်ပါတယ်။ So River is a business consultancy and it is dedicated to River ကအကြံပေးလုပ်ငန်းတစ်ခုပါ။မြန်မာကုမ္ပဏီတွေရဲ့ပြောင်းလဲတော့မယ့်စီးပွားရေးလုပ်ငန်းတွေကိုဝန်ဆောင်မှုပေးမှာပါ။ကျွန်တော်တို့ရဲ့ကူညီမှုကြောင့်သူတို့ရဲ့ကုမ္ပဏီတွေစီမံခန့်ခွဲနိုင်မယ်ဆိုရင်အရန်အကျိုးရှိမှာပါ။ဘုံသိက္ခာအရာလည်းကြီးမားလာမယ်။ဒါဆိုမြန်မာနိုင်ငံမှာရှိတဲ့အတော်ဆုံးလူတွေကသူတို့စီကအလုပ်လုပ်ချင်လာပါလိမ့်မယ်။ကြေပြအမှတ်ပေးမဲ့ကုမ္ပဏီတွေကို MCRB website မှာနိုဝင်ဘာလအတွင်းထုတ်ပြန်သွားဖို့ရှိနေပြီးအစီရင်ခံစာကိုတော့2017မလကုန်ပိုင်းမှာထုတ်ပြန်သွားဖို့ရှိနေပါတယ်။